င်းသားပါတီရေးစီကိုဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုအရေးပူးပေါင်းပါဝင်ဖို့အိတ်ဖွင့်ပေးစာပေးပို့ရာဟာပြည်ရင်းငြိမ်းချမ်းရေးနဲ့2008ဖွဲ့စည်းပုံအခြေခံဥပဒေကိုပြောင်းလဲဖို့ခြေလှမ်းစတင်ခြင်းဖြစ်တယ်လို့ NLD ရဲ့ဗဟိုပြန်ကြားရေးကော်မတီအတွင်းရေးမှူးမုံရွာအောင်ရှင်ကပြောဆိုလိုက်ပါတယ်။အစိုးရပြည့်ပွဲ့တော်မယ်ဆိုလို့ရှိရင်ကျွန်တော်တို့အနေနဲ့ကအခု2020အပြည့်လွန်ကာလအစိုးရဖွဲ့ဟာတော်တော်ကပြောလို့ပဲဒီအမျိုးသားညီညွတ်ရေးအစိုးရဆိုတဲ့ခါနဲ့ဖွဲ့မှပြစ်တော်မယ်အဲဒီအမျိုးသားညီညွတ်ရေးအစိုးရကနေပြီးတော့မှငြိမ်းချမ်းရေးနဲ့ဒီဟိုပေါ့2008ဖွဲ့စည်းပုံအခြေခံဥပဒေအခြေခံနဲ့ဒီ2008ဖွဲ့စည်းပုံအခြေခံဥပဒေကိုပဲပြုပြင်ပြောင်းလဲနိုင်မယ်ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုကိုသွားဖို့အတွက်ကျွန်တော်ဒီဟာခြေလှမ်းလိုက်တယ်လို့ပဲကျွန်တော်ပြောချင်ပါတယ်ပြည်အောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်တွေအရ2020ရွေးကောက်ပွဲမှာအစိုးရဖွင့်နိုင်မှုနေရာ340ကျော်ရရှိထားပြီးနောက်အာဏာရပါတီဖြစ်လာဖို့တေချာနေပြီဖြစ်တဲ့ NND ပါတီဟာနောက်အနာဂတ်မြန်မာနိုင်ငံအတွက်ရှေ့ရှုရမယ့်ပြည်အောင်စုအရေးကိစ္စဆိုတဲ့ခေါင်းစဉ်နဲ့အိတ်ဖွင့်ပေးစာကိုတိုင်းရင်းသားပါတီ48ပါတီတန်ကိုနိုဝင်ဘာလ12ရက်နေ့ကပေးပို့ခဲ့တာလည်းဖြစ်ပါတယ်ရခိုင်ဒီမိုကရေစီအဖွဲ့ချုပ် AND ရဲ့ပြောရေးဆိုခွင့်ရှိသူဦးမျိုးကျော်ကတော့ NND ရဲ့သဘောထားကိုတိတိကျကျမသိနိုင်သေးတာကြောင့်စောင့်ကြည့်ပြီးမှသာပူးပေါင်းဖို့ကိုစဉ်းစားသွားမယ်လို့ဆိုပါတယ်။သူတို့ပြောခဲ့တာကတော့သူတို့ပါတီဟာလည်းပြည်ထောင်စုပါတီသူတို့မှလည်းတိုင်းရင်းသားပေါင်းစုံပါတယ်ပေါ့နော်။အကုန်လုံးကိုကိုစားပြုတယ်ဆိုလည်းဟန်နေတော်ထားတာရှိတယ်။ရောအခုကမ်းလှမ်းချက်ကတော့ပဲလို့ကမ်းလှမ်းတာလေ။တန်းတူယူယူကမ်းလှမ်းတာလား။မဟုတ်ဘဲနဲ့သူတို့အောက်ကမှပေါကန်းလာတာဆိုတဲ့ဟာမျိုးတွေတို့ကျွန်တော်တို့စောင့်ကြည့်ပြီးမှပြောလို့ရမယ်နဲ့တူတယ်။ NND ကနေပေးပို့တဲ့အိတ်ဖွင့်စာမှာတော့တိုင်းရင်းသားပါတီတချို့အနေနဲ့မိမိတို့ရည်မှန်းထားတဲ့ရလဒ်ကိုဖြစ်မလာခဲ့တာကိုသိရှိရကြောင်းမြည်သည့်အခြေအနေဖြစ်စေကမူ Federal Democracy ပေါ်ထွန်းရေးအတွက်ကြိုးပမ်းသွားမှာဖြစ်ပြီးတိုင်းရင်းသားပါတီတွေအနေနဲ့ပူးပေါင်းပါဝင်ဖို့ကိုဖိတ်ခေါ်ထားပါတယ်။စတင်မာလာအတွင်းကတက်ချုပ်ကိုကြုံမူကြီးမင်းအွန်လိုင်းနဲ့တွားရောက်တွေ့ဆုံခဲ့တဲ့ကြရားပြည်နယ်ဒီမိုကရက်တစ်ပါတီ KYSDP ကတော့ NND ကပေးပို့တဲ့ကနဦးစီရင်မှာမပါဝင်ခဲ့ပါဘူး။နောက်ပိုင်းမှသာပါဝင်ကြောင်းပြင်ဆင်ဖော်ပြခဲ့တယ်လို့ကြရားပြည်နယ်ဒီမိုကရက်တစ်ပါတီကပြောရေးဆိုခွင့်ရှိသူခူးသက်ရဲကဆိုပါတယ်။ဒီပိုင်းသားငါးပါတီလည်းပေါထားတဲ့အနေအထားမျိုးဖြစ်တဲ့အခါကျတော့အားလုံးတွေလည်းပါလာဖို့အတွက်လည်းဒါသူစဉ်းစားသာဘူးလို့လေနောက်ပြီးတော့မှဒီဘက်မှာလည်းကျွန်တော်တို့ KP နေနဲ့ဒါတကယ်မဟာမိတ်လောက်ထားတဲ့ပါတီလည်းဖြစ်တဲ့အခါကျွန်တော်တို့ KT ကပါလာပြီးတော့ကျွန်တော်ပါတီကပါမလာတဲ့အပေါ်မှာလည်းဒါဒီချားထဲမှာလည်းနည်းနည်းလေးအမြင်လွယ်မှမှုကြီးရှိနိုင်တယ်အမ်ဒါနောက်ဆုံးပြောရရင်တော့ဒါပါတီတစ်ခုနဲ့တစ်ခုချားမှာလည်းဒါတဘောထားမကြည့်ဘူးဒီအပေါ်မှာလက်မခံနိုင်တဲ့နေထားမျိုးဖြစ်ရတော့ဒါတယောက်နဲ့တယောက်လည်းညှို့ထိုးချားမယ့်နေထားမျိုးလည်းဖြစ်တာပေါ့NLD ပါတီကဆက်လက်ပြီးတော့အစိုးရအဖြစ်တာဝန်ယူမဲ့အနေအထားမှရှိလာပြီးတော့တိုင်းရင်းသားတွေအနေနဲ့ဒီမိုကရေစီဖက်ဒရယ်ပြည်ထောင်စုထူထောင်ရေးလုပ်ငန်းစဉ်နဲ့ပတ်သက်ပြီးတော့ NLD ပါတီကအဆုံးဖြတ်ပေးနိုင်တဲ့အခြေအနေရှိတာကြောင့်ဒါနဲ့ပတ်သက်လို့လည်းတိုင်းရင်းသားပါတီတွေဘက်ကတော့အတော်လေးမျှော်လင့်နေကြတယ်လို့နိုင်ငံရေးလှလသုံးသက်သူတဦးဖြစ်တဲ့ဦးတန်းစိုးနိုင်ကဆိုပါတယ်ကျွန်မကတော့စုမြတ်မေစောပါ